อัตตะนิสสิปิยังสัญญากุกุกุญญุเรตมุทาเรสุยนะนัมปะเปนะตันยุสิกุเยเนณะลุงเนมาไม่ก้าวในสิทธิ์ดิไม่ผิดสินเด้ป้าจอกไตตวยอัตตะเนสุยนะหิตันตุละบันหอติตุขันทุกขะตาการิมโหฑาลุบิก้าวญุชันนาสุระมะยะไหนบุอ๋อไม่ก้าวนาลุบิก้าวยะเมนุรเปรมะไม่ตรึนเด้ไม่ก้าวนาลุบิไม่ก้าวนาเวยามาเว ကောင်းတာလို့ရင်မကောင်းတာပဲရမှာပဲကောင်းတာလို့မှကောင်းကျိုးရမယ်ဆိုတဲ့ကိုယ့်ရင်နဲ့နှလုံးနဲ့မှာကောင်းတဲ့စိတ်တွေပေါ်ကြိုးစားအထောက်ပါတဲ့တတ္တမကရိယာကလျာဏနိစ္ဆယံတံပရာယိကပုညာနိပရလောကသမေပဋိဌာဟောတိပါနေတာကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတတ်တဲ့ကုသိုလ်ကောင်းမှုကျိုးစားပြုပါတဲ့ကုတိုင်းတာကုသိုလ်ကောင်းမှုပြုတယ်ဆိုတာလူကြီးနေရာမှာကြီးလဲပြောတာမဟုတ်ဘူး ကုသိုလ်ကောင်းမှုတွေဆင့်ဆက်လိုက်ပြီးတော့ခြေလိုက်မယ်။ငွေကြေးတဏမပါဘဲနဲ့ကုသိုလ်ဖြစ်တာတွေကများတယ်နော်။ငွေကြေးတဏအသုံးချပြီးတော့လှူတဲ့ကုသိုလ်ကတမျိုး။ငွေကြေးတဏအသုံးချလို့ရတဲ့ကုသိုလ်တွေမှာတော့ចောင်းဆောက်လှူတဲ့ကုသိုလ်ကအများဆုံး။အဆောင်ဥပ္ပိုလ်လေးဆောင်ဥစ္စာပြီးတော့လှူတယ်များတွေ့။အဲ့ဒီတဲ့မြတ်တဲ့ကုသိုလ်က ဗုဒ္ဓံတရဏံကိစ္ဆာမိတမံတရဏံမိမိရဲ့ဘဝကိုဖရာကိုအနန္တနဲ့တရားကိုအနန္တနဲ့တန်ခါကိုအနန္တဖရာအဆုံးမတိုင်းနေပါမယ်တရားတိုင်းကျင့်ပါမယ်တန်ခါတွေကိုလှူဒါန်မှုဖြင့်ကုသိုလ်ကောင်းမှုလုပ်ပါမယ်ဆိုဒီတရဏဂုံတီးတဲ့ကုသိုလ်ဟာចောင်းဆောင်လှူတဲ့ကုသိုလ်တွေမြင့်မားတယ်အဲ့ဒီတဲ့မြင့်မားခြင်းဘာလို့တော့ငါးပါးသီလကိုမကျိုးမပေါ့မပြောင်းမကြားရအောင်တံပိုးထားပြီးတော့ ထိန်သိမ်းဆောင်ရှောက်ပါအဲ့ဒီတဲ့ပို့ပြီးတော့ကုသိုလ်ရရချင်သေးတယ်ဆိုလို့ရှိရင်မေတ္တာပွားပါမေတ္တာတော့ဘယ်လောက်ထိအောင်လျှော့စေးပေးထားတော့ဆိုနန္တာတရှူလေးလောက်ပဲဖြစ်အောင်ပွားကြည့်ပါတဲ့နန္တာတရှူဆိုတာတဏ္ဍာလေးသွေးထားပြီးတော့လက်လေးတစ်ချောင်းနဲ့တဏ္ဍာလေးကောယူပြီးတော့နာဝဟုတ်တိတ်ပြီးရှူလိုက်တဲ့အချိန်ပိုင်းနေဟာတစ္ဆကံလေးပဲရှိမှာပေါ့နော် အဲ့ဒီအတိုင်းတားလေးပဲဖြစ်စီသရဝအားလုံးအစဉ်ပြေကြပါစေကိုယ်နဲ့ကိုယ်ပါဝင်ခြင်းမှာကိုအများပေါ်မှာမုန်းတီးတဲ့ဒေါသမဖြစ်အောင်အဲ့ဒီအချိန်လေးမှာမေတ္တာပွားပေးပါအဲ့ဒါတော့ပွားရင်တောင်မှာပဲဒီမေတ္တာဘာဝနာကုသိုလ်ဟာခေါဏကပြောတဲ့တရဏဂုံတည်လာတဲ့ပုံမြင့်မြတ်တည်တယ်ဒါဖြင့်အဲ့ဒီတဲ့မြတ်တဲ့ကုသိုလ်ရှိသေးလားလို့ဆို อิสระติงกตมัตตปิอนิสสติญญังภาเวติလက်ဖြစ်တတိအချိန်ပိုင်းလေးဖြစ်ပါစေကိုယ်ကိုဆင်ញံသုံးသပ်လိုက်ပါငါလည်းမမြဲဘူးငါပစ္စည်းတွေလည်းမမြဲဘူးတနေ့ကျရင်ငါတို့အလုံးထားသွားရမှာပဲအရာခတ်သိဟာဘယ်သူမှမမြဲဘူးသင်္ခါရတရားမှန်သမျှဟာဘယ်အရာပဲဖြစ်ဖြစ်ပြောင်းလဲပျက်စီးခြင်းနဲ့ပဲကြုံရမယ်ဆိုတဲ့ စင်စားဉာဏ်ကလေးတစ်ခုဖြစ်အောင်ကြိုးစားလိုက်ပါဆိုတာဒါဝိပဿနာဉာဏ်ဖြစ်အောင်လုပ်ခိုင်းတာဆိုလို့တနေ့တစ်ခါတော့တတိယပြီးတော့ကိုယ်ပိုင်တဲ့ပစ္စည်းတွေကိုကြည့်အေးတနေ့ကျတော့ငါတို့ဒါတွေထားခဲ့ရအောင်တနေ့ကျတော့ငါတို့ထားခဲ့ရပစ္စည်းတွေပိုင်ဆိုင်တာတွေကြည့်ပြီးနှလုံးသွင်းငါတို့ကိုယ်တိုင်ကလည်းစွန့်ပစ္စည်းကလည်းငါတို့ကိုစွန့်ငါတို့ကတော့ပစ္စည်းကိုစွန့် ဘဝဆိုတာဘယ်ရာမှမတည်မြဲပါလားမန္တိမျိုးကြီးတဲပြီးတော့နန်းတော်ကြီးဆောက်ပြီးနေသွားတဲ့မင်းတို့မင်းကြီးပဲရှောက်တော့ရှိဘူးလေအဲ့ဒါလိုပဲဘဝဆိုတာမမြဲဘူးဆိုတဲ့အနိစ္စတင်ညာကိုဆင်ញံတုံတရားနဲ့မကြမကြဆင်ញံသုံးသက်ပေးခြင်းအဖြစ်ဝိပဿနာကုသိုလ်ဖြစ်ပါတယ်အဲ့ဒီဖြစ်လာတဲ့ဝိပဿနာကုသိုလ်သည် ကုသိုလ်ထဲမှာအကောင်းဆုံးလှုပ်လို့ရတဲ့ကုသိုလ်ထဲမှာအကောင်းဆုံးပဲ။ဒါဖြင့်စောရကတက်မယ်ဆိုရင်လူတွေကအဲ့ဒါတွေတွေးရင်စိတ်ညစ်တယ်ပေါ့နော်။အကုန်လုံးထားခဲ့ရမှာဒါတွေတွေးစိတ်ညစ်တယ်လို့ထင်ကောင်းထင်လေ။မဟုတ်ဘူးအသိဉာဏ်နဲ့စိတ်ညစ်သုံးသက်ကြည့်တာအမှန်အကန်ကိုစိတ်ညစ်သုံးသက်ကြည့်ရမယ်။ကြည့်လိုက်ရင်ဘယ်လိုအကျိုးရအောင်ဆိုတွေ့တာမှုတွေရော့သွားတယ်။ဒါမှန
တခဏဆိုတော့ငါတို့အကျိုးရှိတာလောက်အောင်ပါလားဆိုတာဒီအတိလေးဝင်လာအဲ့ဒီအတိကတန်ဖိုးရှိတာပြောတာနော်
ตรัสมุริโกชอชาไหนเนี่ยอดีตเนี่ยมาตรัสมุโกชอชาตรัสมุโกชอชาไหนมาเจเนก็ตอกสุราชอชาลงยาเลยเสนาจีนี่กูเนี่ยมาไปเนี่ยปิสิตรัสแล้วดูมาตอกอ่ะไม่ใช่กูไม่ตีเลยลูเดียวตรัสแล้วไม่รู้มาตอกอ่ะไม่ใช่กูตอกอ่ะไม่ใช่ด่ากูเนี่ยเข้มยันนิมุโกจอมอยู่เลยกูไปใส่มุโกจอมอยู่ไปลูเดียวใส่ปูนี่จาระไม่ใช่ เอริใส่ปูมือเร็วมาขันซาเฉียนบูสโลเซนแต่ดามือเร็วเผาไรป่าจูซาบีร์ผ่านเนี่ยเผามาเมียบูสโลเดตบ่าวเดียวเซนยันต้องได้บีร์ช่อชาบีเผาบ้านทีนี้ทีเสียด้วยเลยจะช้าเนี่ยไม่ใช่บูไม่ใช่เผาหรอกเนาะ